က်စီထမင်း ဒီလိုကြက်စီထမင်းကို rice cooker နဲ့ပဲလော်လော်ကူကူချက်လို့ရတယ်နော်ချက်ပြုတ်ရည်ကိုတုံးပြီးချက်မှာဖြစ်လို့ကြက်သားကိုပြုတ်ထားဖို့လိုမယ်နော်နန့်လေးပုံမွေးအောင်လို့ငရုတ်ကောင်းတဲ့နှမ်းစီကိုပါမလေးရထည့်ပြုတ်လိုက်တယ်ပြီးရင်တော့ထမင်းစီတက်ဖို့အတွက်လိုမဲ့ဟာလေးတွေကိုပြင်ဆင်ထားလိုက်ပါမယ်စီတက်ဖို့အတွက်အရင်ဦးဆုံးကြက်အရင်ကိုနေကိုကျွတ်လေးကြော်ထားပြီးတော့အိတ်ကထွက်လာတဲ့စီရင်းနဲ့ပဲဆက်ချက်ပါမယ်စီကလည်းနေရဆိုရင်စီကိုလိုတလောက်ထည့်လို့ရပါတယ်ပြီးရင်တော့ရေဆေးထားတဲ့ဆန်ကိုပါထည့်ပြီးတော့တေချာလေးရောပြီးစီတက်ပေးလိုက်ပါမယ်စီတက်ထားတဲ့ဆန်တွေကိုထမင်းပေါင်းရဲမှာကြက်ပြုတ်ရည်နဲ့ရောပြီးတည်ပေးလိုက်ရုံပါပဲပြုတ်ရည်ထဲမှာစားပါပြီးသားဆိုတော့စားထက်မထည့်တော့ဘူးเนาะဒီပြုတ်ထားတဲ့ကြက်သားနဲ့ပဲကြက်စီထမင်းကိုတွဲပြီးစားလဲရတယ်ပေါ့နော်မာလီကတော့ကြက်သားဖြူဖြူကြီးကိုမကြိုက်လို့ကြက်ကိုအယောင်လှအောင်ပြန်กินလိုက်မယ်ကြက်သားကိုပဲငံ့ပြားရေးခရူးစီနဲ့ပြားရည်နည်းနည်းထည့်ပြီးတော့ air fryer ထဲမှာပဲ9မိနစ်လောက်กินလိုက်တယ်ကြက်သားအယောင်လေးပြောင်းပြီးရေခွန်လေးကျွတ်လာပြီဆိုရင်ရပြီเนาะကြက်စီထမင်းနဲ့တွဲစားမယ့် sauce ကလည်းလုံးရတာလွယ်လွယ်လေးเนาะဒီရုပ်စီရဲကိုကြက်သွန်ဖြူချင်းရောထောင်းထားတာလေးထည့်တမညာသီးလေးညှစ်ပြီးတော့ကြက်ပြုတ်ရည်လေးလောင်းလိုက်ရုံပါပဲကဲထမင်းလဲကြက်ပြီဆိုတော့ပကံထဲမှာလှလှလေးထည့်လိုက်ရင်အရန်စားလို့ကောင်းတဲ့ကြက်စီထမင်းကိုရပြီเนาะဒီနီးတိုင်းချက်တာအချိန်ကုန်သက်တာပြီးရမ်းလွယ်လို့လှူစားကြည့်ပါเนาะ